စလိုင်းရှေ့ရက်ကအာရှနဲ့ဥရောပသမဂအီးရူတို့ကထိတ်တဲတာဝန်ရှိသူတွေပြုလုပ်တဲ့အွန်လိုင်းစည်းဝေးပွဲမှာမြန်မာยีနဲ့ပတ်သက်ပြီးထည့်သွင်းဆွေးနွေးခဲ့တယ်လို့ဥရောပသမဂကတင်ထောက်ပြန်ခဲ့ပါတယ်။အဆိုပါအွန်လိုင်းစည်းဝေးပွဲမှာစင်ကာပူနိုင်ငံသားယီဝင်ကြီးဌာနရဲ့အမြဲတမ်းဒုတိယအတွင်းဝင်စတန်လီလော်နဲ့ဥရောပပြပရေးရာလုပ်ငန်းရှင်ဌာနကအာရှနဲ့ပတ်စိဘိတ်ဆိုင်ရာအထွေထွေညှိနှိုင်းကြရမူဂန္ဓာဝီကန်တို့ကပူးတွဲဥက္ကရာတွေဖြင့်ဆောင်ရွက်ခဲ့ကြပါတယ်။စီဝါยีလုံဂျုံยีကျမ်းမာยี ဗမာပြ wn ့ဂျင်းနဲ့ယာတီဝုဒုပြောင်းလဲခြင်းတို့အပါအဝင်ဘုံဆိုင်ခုံမှုတွေကိုရင်ဆိုင်ရမှာ EU ASEAN မဟာဗျူဟာမြောက်ပူးပေါင်းဆောင်ရွက်မှုကိုအခြေခံထားတဲ့မျှဝေတံပေါ်တွေဈေးမြင်စီကံတွေနဲ့အကျိုးစီးပွားတွေကိုအဆိုပါစီဝိ့မှာထပ်လောင်းတည်ပြုခဲ့ပါတယ်။မြန်မာပြည်နဲ့ပတ်သက်ပြီးဆွေးနွေးရမှာတော့ ASEAN ပဏိညာဉ်မှာထိင်းသိမ်းထားတဲ့ဒီမိုကရေစီစီမင်းစည်းကံတွေတရားဥပဒေစိုးမိုးရေးနဲ့ကောင်းမွန်တဲ့အုပ်ချုပ်ရေးလူ့အခွင့်အရေးနဲ့အခြေခံလွတ်လပ်ခွင့်တွေကိုလေးစားရင်းနဲ့အကောက်ွယ်ပေးရတော့အတွက်ရေရှည်ထောက်ခံ မှာဖြစ်တယ်လို့ EU ကအလေးထားပြောကြားခဲ့ပါတယ်မြန်မာရေးအတွက်ဆိုရင်ကြောင့် EU ကထတ်လောင်းပြောကြားခဲ့ပြီးနိုင်ငံသားတွေအပအဝင်ထိမ့်သိမ့်ထားသူအလုံးကိုပြန်လွတ်ပေးဖို့လဲတောင်းဆိုခဲ့ပါတယ်ပြည်သူတွေရဲ့အကျိုးစီးပွားအတွက်ရင်းချဲနဲ့အပြေရှာရေးအတွက်သက်ဆိုင်ရာအဖွဲ့အစည်းအလုံးအကြားမှာအပြည့်တဝောဆောင်တဲ့ဆិစ်ဆက်ညှိနှိုင်းမှုပြုလုပ်ဖို့လိုအပ်နေကြောင်း EU ကပြောကြားခဲ့ပါတယ်လူသားချင်းစာနာမှုဆိုင်ရာအကူအညီပေးဖို့နဲ့အာဆီယံဥက္ကဋ္ဌရဲ့အထူးတက်တမန်ကိုဆောဆောခန့်အပ်ဖို့လိုအပ်နေတယ်လို့ EU ကအလေးနက်ပြောကြားခဲ့ပါတယ် အာဆီယံခေါင်းဆောင်တွေရဲ့2022ခုနှစ်အေဘီလာ24ရက်အစည်းအဝေးမှာရရှိခဲ့တဲ့ဘုံသဘောတူညီချက်၅ရဲ့တဲ့ပြည်ညီအကြံဖက်မှုချက်ချင်းရည်ရည်ဆင့်ဆက်ညီနိုင်းရေးရင်းချစားစီရေးနဲ့မြန်မာပြည်သူလူထုရဲ့ဆန္ဒအကျိုးစီးပွားလို့နဲ့အညီပုံမှန်အနေအထားပြန်ရောက်ရေးတို့အတွက် EU ကတောင်းဆိုခဲ့ပါတယ်